မင်္ဂလာရှိသောညနေခင်းဖြစ်ပါစေ။ကြည့်ရှုခွန်အားယူသောတင်တို့အားလုံးကိုဖျားခင်သာ၍ကောင်းချီးပေးပါစေ။နှုတ်ဘတော်အတွက်ဆုတောင်းဆက်ကပ်ကြပါစို့။ရှင်ထာဝရမြတ်စွာသောဖျားမင်္ဂလာရှိတဲ့ညနေခင်းမှာနှုတ်ဘတော်ကိုကျွန်တော်ပြန်လည်လည်လာခွင့်ရလို့ကျေးဇူးတင်ပါတယ်။နှစ်သက်၌လေးရမြောင်နေ့ကိုကျွန်တော်တို့ကိုပြင်ဆင်ပို့ဆောင်လို့ချီးမွမ်းသလိုခရီးနာတော်တဲ့ဖျားရဲ့ကွယ်ကစောင့်
ွက်ကကောင်းချီးပေးပါဒီကနေ့ယေရှုခွန်အားယူတော်သူအားလုံးအတွက်နှုတ်ကပတ်တော်သည်နှလုံးသားမှာအမြဲဆွဲစီပါကျွန်တော်ပြောတာထက်ကိုယ်တော်ပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါရယ်ဖျားအာမင်ဖျားသခင်ရဲ့ယေရှုတော်ကိုချီးမွမ်းပါရယ်ကျွန်တော်ကက်တင်ရှင်သခင်ယေရှုခရစ်တော်အာသမန်ကျမ်းစာတအုပ်လုံးမှရည်ညွှန်းချက်များဒီကောင်းစဉ်ကိုကျွန်တော်တည်လာနေပါရယ်အကျဉ်းစာရဲ့မှာသခင်ယေရှုခရစ်တော်ကိုကျမ်းစာတအုပ်လုံးမှာကပ္ပဝုကနေဗျာဒိတ်ကျမ်းထိရည်ညွှန်းထားတဲ့အကြောင်းအရာတွေရှိပါတယ်။အဲဒါကိုကျွန်တော်ကပ္ပဝုကျမ်းကနေလေ့လာနေတာဒီကနေ့ဆိုရင်တော့နာဟုန်နာဂတိကျမ်းထိရောက်ပြီဖြစ်ပါတယ်။နာဟုန်နာဂတိကျမ်းကကပ္ပဝုကျမ်းကနေစရည်လိုက်ရင်34ကျမ်းမြောက်ကျမ်းဖြစ်ပါတယ်။အော်တမောင်39ကျမ်းမှာဒီကနေ့34ခုမြောက်ကျမ်းနာဟုန်နာဂတိကျမ်းကိုကျွန်တော်ဒီကနေ့လေ့လာသွားမှာဖြစ်တယ်။အဲ့တော့ဒီနာဟုန်နာဂတိကျမ်းမှာသခင်ယေရှုခရစ်တော်ကိုဘယ်လိုယဉ်ကျွမ်းထားလဲဒါကိုကျွန်တော်ဒီကနေ့ညနေမှာအစဉ်ချင်းခေါ်အားယူမှာဖြစ်ပါတယ်အဲ့တော့အဲ့ဒါလေးကိုမပြောခင်နာဟုန်နာဂတိကျမ်းကအခန်းကြီး1ကနေအခန်းကြီး3ထိရှိပါတယ်အဲ့တော့ဒီနာဟုန်နာဂတိကျမ်းမှာသခင်ယေရှုခရစ်တော်ကိုဘယ်လိုယဉ်ကျွမ်းထားလဲဆိုတော့အမျက်တော်ကာလတိုင်းလွားလို့ယဉ်ကျွမ်းထားတယ်ဘုရားရဲ့အမျက်တော်ကြီးစူးရှတက်ရောက်နေရင်တောင်းတဲ့အဲ့ဒီနေရာမှာဖြောင့်မတ်တော်သူရှိနေရင်တဲ့ဖခင်ကဘာဖြစ်လဲယေရှုခရစ်တော်ကကျွန်တော်တို့အတွက်ဒိုင်းလွန်ဖြစ်မယ်ပြောချင်တာကွယ်ကပေးမယ်လို့ပြောတာတောင်းအမျက်တော်ကာလဒိုင်းလွန်လို့သခင်ယေရှုကိုညှဉ်းနှောင်းထားတာဖြစ်ပါတယ်အဲ့တော့နာဝနာဂရိဂျန်ခန်းကြီးတက်အငယ်9ကိုဖတ်ရင်တွေ့ရမယ်အဲ့ဒါလေးကျွန်တော်တို့ဖတ်ကြည့်မယ်နာဟုန်နာဂရိဂျန်ခန်းကြီးတက်အငယ်9ထာဝရဘုရားသည်ကောင်းတော်မူ၏ဖခင်ကကောင်းတယ်အမှုရောက်သောကာလရဲတိုက်ဖြစ်တော်မူ၏ခိုလုံသောသူတို့ကိုတိမှတ်တော်မူ၏အာမင်အဲ့တော့နာဟုန်နာဂရိကျမ်းခန်းကြီးတဲ့ငယ်ခொနှစ်ကဒါသခင်ယေရှုခရစ်တော်ကိုယဉ်ညွန်းတာအမှုရောက်တဲ့ကာလခက်ခဲဘလို့ပဲဖြစ်ဖြစ်ဒိုင်းလွားတဲ့ရဲတိုက်တဲ့သခင်ယေရှုခရစ်တော်အမျက်တော်တွေဘလောက်ပဲလောကကြီးမှာဖျားထားရဖျားရဲ့အမျက်တော်တွေဆူရှပေမဲ့သခင်ယေရှုခရစ်တော်နဲ့သွားသောသူတို့ထိုရှင်ကဒိုင်းလွားဖြစ်နေမယ်ရဲတိုက်ဖြစ်နေတယ်ကွဲကပီးနေမယ်ခိုလုံတဲ့သူကိုတိမှတ်ပြုနေမယ်ဆိုတာကိုယဉ်ညွှန်းထားတာဖြစ်ပါတယ်ဒါကြောင့်ဒီနာဟုန်နာဂတိကျမ်းသခင်ယေရှုခရစ်တော်ကိုအမျက်တော်ကာလဒိုင်းလွားလို့ယဉ်ညွှန်းထားတာဖြစ်ပါတယ်ဒါကြောင့်ဒီနာဟုန်နာဂတိကျမ်းကအခန်းကြီး1ကနေအခန်းကြီး3ထိရှိပါတယ်သူကိုအနှစ်ချုပ်လိလာလိုက်ရင်အချက်ကလေး၅ချက်ဖော်ပြခြင်း ਨੇ ပြီးမှအဲ့အခန်းကြီးတက်ကနေ၃ထိကိုအပိုင်း၂ပိုင်းဖော်ပြပြီးကျွန်တော်ညီကုန်းချုပ်မှာဖြစ်တယ်အဲ့တော့အချက်၅ချက်ကနံပါတ်၁ပထမဆုံးချက်ကဘာလဲဆိုတော့နာဟုန်ကပရိုဖက်ငယ်ဖြစ်တယ်အေလကောရှယွာသားဖြစ်တယ်တကယ်ပြောရင်ပြောရင်တော့ပရိုဖက်နာဟုန်ကတောသားလေးယွာသားလေးပါအေလကောရှဆိုတဲ့ယွာမှာသူကိုမွေးတာဖြစ်တယ်သူကယွာသားဖြစ်တယ်ဒါပေမဲ့သူ့ကိုဘုရားသခင်ပေးတဲ့ဗျာဒိတ်ယူပါယုံကတော်တော်ကြီးတယ်တော်တော်ကြီးတယ်ဒါကြောင့်နာဟုန်သည်တောသားယွာသားဖြစ်တယ်အေလကောရှယွာသားဖြစ်တယ်ပရိုဖက်ငယ်ဖြစ်တယ်နံပါတ်1ဒုတိယချက်ကတော့ဒီနာဟုန်နာဂရိကျမ်းခန်းကြီး1ကနေခန်းကြီး3ထိကျွန်တော်ခြုံကြည့်ရင်အရေးကြီးဆုံးချက်ကဘာလဲဆိုတော့ဒီအာရှုရိလူမျိုးတွေ ਨੇ အဲ့အာရှုရိလူတွေရဲ့အာရှုရိအဖွဲ့တွေရဲ့မြို့တော်ဖြစ်တဲ့နိနဝီမြို့ကိုဖျားသခင်ဖျက်ဆီးမယ်ဆိုတာကိုအတိကရေးခိုင်းတာအဲ့ဒါနာဟုန်နာဂတိကျမ်းဖြစ်တယ်အဘကြောင့်အာရှုရိလူမျိုးတွေ ਨੇ ဒီနိနဝီကိုဖျက်ဖျက်ဆီးမလဲဆိုတော့ဒီအာရှုရိလူမျိုးတွေကမြောက်ပိုင်းဣသရေလလူမျိုးတွေကိုအယံဒုက္ခပေးခဲ့တယ်အဲ့အာရှုရိအဖွဲ့တွေရဲ့မြို့တော်ကနိနဝေမြို့ဖြစ်တယ်ကျွန်တော်အလုံးသိတဲ့အတိုင်းပဲဟလာပရိုဖက်ယောနာအားဖြင့်ပထမချိန်နိနဝေမြို့ကိုဖျက်သွားပြီးတရားဟောခိုင်းတဲ့အခါဟလာသူတို့နောင်တရပြီးအကြီးကျယ်ဖျက်ကိုတောင်းပန်တဲ့အခါဖျက်က
ตามมาขับไปเนี่ยลบไปเลยดีน้าห้องเล็กท่าจะรอไม่ยารอพี่อาจจะเกิดดีนี่หนูไม่รู้ดังขัดออกมาเด็กเก็บไปพยายามพิโอเรดายเด็กเก็บดังขัดแค่ดีนี่หนูไม่รู้ยิบจะสีเราไอ้มิวสาริยาเมียมีอ้อว่าเอาน่ะตอนนี้ยาวลามเองสุรากูน้าห้องน่ากันดีจังขันจิตกันเองขันจิตตรงที่พายเองจุยามาพิเศษ แต่เราอาศัยเรียลูกคอร์เรออาศัยเรียลูมิโอรีฮะยศจันจูเดอิดรีน่าลูมิโอรีดีมีเอาไปชมารีมิโอโรกุตรุเยเยสสสลูกเฮตถ้าอุปยัดเก่งอ่ะมาท้าวีอาศัยเรียลูมิโอรีเยตรุเยมิโอโรนี่หน่วยมิโอโกพยัดเก่งอ่ะพิเศษไหมสุรากุน้าหัวหน้ากันดีจังขันจิตกันเองขันจิตโตมาอัติกาจิญญ์พบยัดทารับเชล แต่นั่นไม่เห็นที่ยามอับเฉยนั่นหมายถึงแต่เดียวเช็คกับบาลีสโรที่อาชูรีลูมิโอรีก็ยังยศเสด็จตรงกับเซเวนทรีทูบีซีมาชูรีซีเรียชูรีชูรีปีโอตรงตั้งเงินบีซีเซเวนทรีทูบีซีมาอาชูรีเนี่ยชูรีมาดูน้องตั้งแต่ที่จะไปอาชูรีพูดเลยอาชูรีชูรีจะจันรุชูรีมาสุย ยังนี่ตรงอะไรเนาะจันรุนูนาปอบเดบุจงนี่มาไอ้นี่มาโนเยชูริปิโออาชูริอาซีเรียกะวันเตยเนี่ยอะไรเซเวนทรีทูบีซีมาวันเตยเนี่ยเตยมีเยอะสุดรูปชูคุยกันปีเซเวนทูทูบีซีมามียาวไปเนี่ยต่อมาอิดริลาหน้าไปงัวด้วยเรามียาวไปอิดริลาลูมิโอรีมิโอโรชัมมารีมิโกเอริอาชูริลูมิโอริกะ วิญญาณพิเศษสิบีเอริอิดริลาดูดิโอสิบตัวมันพิเศษขอดว่าปีอาชูรีปีมาตรูอจีเจดูกับปีจัดอิดริลาลูมิโอริโอถ้าอุปยัดแก่มาถ้ามาถ้าปีดีโปรเฟนนาโฮงแล้วถ้ามาบาบิโอเลยเอ้ยเมนูตุ้มยาวมาเดียร์ลูกเดียวเจ้าเอริอาชูรีลูมิโอริโออาชูรีปีเอมิโอรอบเชดเนี่ยหนุ่มวิมิโอกับพิเศษไหมสุบี น่าหงุดหงิดเพราะใครเนี่ยแต่เดี๋ยวจะกลับเชื่อแต่หน้ามาต้องเจอที่อามันนั่นมันลีสรุปถ้าจะกลับรอบาลีสรุปที่อันชูรีปีก็ที่มียองไปชมารีมิวถ้ารู้ไหนนะแต่ว่าที่ตาวไปยูราบิวจะรู้มันไหนอาจารย์เลยจะที่ตาวไปยูราบิมาจะรู้อารมณ์ดีเลยอัตชินเนี่ยเป็นยิมเชิดเป็นยิมโยชิน้องอัตคนนั้นเนี่ยเป็นยิมเชิดอาโยชะ อัตชินเนี่ยเป็นเพื่อนตาโยชิเอริโยชิเมียนเลทมาอาชูรีเรียดิจูรุมิโอรีตาวมาเยรูซาเล็มโยตรุดูข้าพิบูลลาดีเร่แต่เมื่อโยชิเมียพยายามเมียวิคุกันเนี่ยค่ะตัวนั่งเงี้ยแต่ยังดีเชมิโยชิเลทมาอาชูรีเรียดิจูรุมิโอรีรังตุรุดูข้าพิบูลลาบูเร่ ตัวเป็นแม่ยศิกาพยานในตัวเรก้าดูแลทำไมนั่งเงี้ยแต่ไม่ได้มียาวไปชมารีมิวโรจารุดูพยานในมาตัวเรก้าอาชูรีเรียคนยานนั้นเนี่ยบีซีมาวันตีนวันเลยเดี๋ยวยศิเมนเลทมาอาชูรีเรียตาวมาเยรูซาเล็มโยวันไต้ผู้เส้นสายไปแม่ยศิเมงอพยากรกันเลยบ้านเนี่ยพยานที่อาชีเรียบยิ่งพยานในตัวลูก ดาวดีนี่เนตมาจันรุสัญญาเสียก็เต็มตัวยาวลานายเงี้ยแค่ๆนี้พิจารณาดีอันนี้ยี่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 
ไดนัวกวยกาบีเมสรากูทีนี้นกกว่าตัวอาภิเษกเนี่ยบุพเพเดี๋ยวเราย้อนชีเมียนละท่ามาอาชูรีพอดีที่เยรูซาเล็มอยู่กูทุกข์กับบีบูลาบูบีเมย้อนชีกูพยากรกางจีบีเด็กค่ะอาชูรีดีวันละลุ่มยาวย้อนชีก้าเปียงคู่กันไหนเนี่ยแต่ทำไมมาดามาดูยาเลยนั่นมันงานนักสงฆ์เชิดการอ่ะเอริโปรเฟตนาฮงพอบยาดูเว BC 612 ma babu long pien pien ni bu ka ni sa ga eri ashuri pi go win tain na ai ni ne we wa phat si bai
ไอ้ดีนวยမြို့ကြီးမိဟုံးဟုံးတောက်တာကိုနေနဝေပီသားတွေကကြည်ပြီးယူကြောင်ကြောင်ဖြစ်ကုန်အဲလောက်စင်တီဖြစ်ကုန်အဲလိုဖြစ်မယ်ဆိုတာကိုပရောဖက်နာဟုံလက်ထက်မှာဘုရားသခင်ကအာရှုရိပီအဖွဲ့တွေရဲ့နေနဝေမြို့သားတွေရဲ့ကိုဒီသတင်းစကားရေးခိုင်းတာဖြစ်တယ်အဲ့ဒါနာဟုံနာဂတိကြမယ်တကယ်ပဲနာဟုံပြောတဲ့အတိုင်းပဲ ဘီစီ680နှစ်မှာဒီအာရှုရိအဖွဲ့တွေနိနဝေဖွဲ့တွေကိုဘယ်သူဝန်သိန်းသွားလဲဘာဘူးလုံးပရင်ကဝန်သိန်းသွားအရဒီယောင်အနှစ်ချုပ်ကြည့်လိုက်ရင်ဘာကြောင့်အာရှုရိဘီနိနဝေမြို့တွေကိုဖျားကစီရင်လဲဆိုတော့သူ့ရဲ့လူမျိုးဣသရေလလူမျိုးမြောက်ပိုင်းရှမာရိပြည်မှာရှိတဲ့ဣသရေလလူမျိုးတွေသူတို့ဒုက္ခပြီးခဲ့ဘုရားကမှတ်ထားပြီးပြန်စီရင်ခိုင်း အဲ့ဒါကိုနာဟုံကဘာလို့တာလဲဒီသတင်းစကားပြောခဲ့တာဖြစ်တယ်။တောင်းနာဟုံနာဂတိကြံခန်းကြီးတက်ကနေခန်းကြီး၃ဒီရှိပါတယ်။နော်ဒါကကုနာဒါနာဟုံနာဂတိကြံအနှစ်ချုပ်၅ချက်ကျော်ဖော်ပြတာဖြစ်တယ်။နံပါတ်၁ကအီလာကောရှာရွာသားနာဟုံဖြစ်တယ်။ပရောဖက်ငယ်ဖြစ်တယ်။နံပါတ်၂ကအာရှုရိဆိုင်နဲ့အာရှုရိနဲ့ဆိုင်နဲ့မြို့တော်နိနဝေမြို့နဲ့အာရှုရိပြည်ကိုဖျားသခင်ဖျက်ဆီးမယ်ဒီလူမျိ
ဒီနေရာနဲ့ဆက်နေပြီးစီမှာသိမ်းပြီးမတရားအနိုင်ကျင့်ခဲ့ဘူးတဲ့။နမလေးကရှမရင်ယောရှိတောင်ပိုင်းကိုအုပ်ချုပ်နေတဲ့ချိန်မှာအာရှုရိရာဒီတောင်ပိုင်းယူဒာပြည်ကိုပါဒုက္ခပေးဖို့လာပေမဲ့ယောရှိကိုဘုရားနိုင်စီခဲ့။နမငါကပရောဖက်နာဟုံပြောတဲ့အတိုင်းပဲ။ပရောဖက်နာဟုံဖော်ပြတဲ့အတိုင်းပဲ။အဲဒီအာရှုရိပြည်ကိုဘာဘုလုံဘုရင်က BC 621မှာဘာဘူးလုံးမျိုးတွေကဝင်တိုက်ပြီးအာရှုရီတဖွဲ့လုံးကိုနိုင်တော်တယ်။အာရှုရီတဖွဲ့လုံးကိုနိုင်တယ်။တောက်တရားကြည့်ခြင်းအဖြစ်နာဟုနာဂတိကျမ်းသည်အာရှုရီနိနဝေအဲဒီမျိုးတွေမှာဖျားခေစီရင်ချင်းကြောက်ရောက်မယ်ဆိုတာကိုဖော်ပြတဲ့ကျမ်းသည်နာဟုနာဂတိကျမ်းဖြစ်တယ်။ ดาวนาวนากฤติจังขันธ์ที่ 1 ก็นี่ขันธ์ที่ 3 ที่ป้ายได้ 2 ฉบับไปดูอ่ะนัมเบอร์ที่ก็พระธิกิยะตะโกรพระนาหงอ่ะပြောเลยดาวนากฤติจังขันธ์ที่ 1 ไงติกะนี่ အငယ်တက်ကနေခန်းကြီးတက်ငယ်တက်ကနေ15ဒီဖြစ်တယ်။တဘာဝတရားကြီးနဲ့လည်းဘုရားကြီးဆုံးမတတ်တယ်။ဒါပေမဲ့ဘုရားဘလို့ဆုံးမဆုံးမဖျားနဲ့မှန်နဲ့သူဘုရားပေါ်သစ္စာရှိတဲ့သူဖျားနဲ့သွာလာတဲ့သူကတော့ကွယ်ကာခြင်းခံရမယ်ဆိုတာကိုနာဟုံတက်ခွနဲ့မှာဖော်ပြထားတယ်။ဒုက္ခရောက်တဲ့အခါအမှုရောက်တဲ့အခါဟာဘုရားကိုခိုလုံတဲ့သူကဖျားရဲတိုက်တဲ့ဘွယ်ကွယ်ကာထားမယ်ဆိုတာကို
Now, when I got a Jacani neck and take any, I can't eat only suck goody pudgy. And Nina, we knew just see make his out, Adija eat her. Down now, when I got a Jacani neck and take any, don't lead it pudgy. Just see though to the thin she yaw lavy, now who net dead my eat her. Doesn't I need when you're it? Menu just see my yandu babulong a pretty lani be. Thin yer I go to review, and menu yer I go to review all. Lango sound go cargo, kind cut. Jaja, are you law, Jamuga Tarpiadi? Either I eat bongo, Yako eat bongo, Bubian on we. Talk then, dot to Rodi. Yako, Mugo, talk then you to eat a calago, pay shenjavi. Meno Shamari be go to happy get to even shame a babble on pretty lavi. Tao Nahoan Juniana. Bidoy Nahonagari Jankani Nangetoma, 2 years the need or dying logo, sound we need all wiggle which I can change or need night. Yataru the Tan Lanane, Taupa Yi, Lan Dando, the Alon Lok Shajai. Nino Mimore, Meno di Babulon Puri, La Tide Gama. 2 years in a lan in a Nimone, Widzar, Ni Yeni, Widzar in a Piojana, Janduri, a Pimino, La Viro, when they mar Elo Ni Yome, Nino Mure, no retard. Dowdy now Nagadijan, Nino Mure, Piacime, Gisago, now Nagadijan, Kani Ne. And a tick on a canny tongue is sucked goody pine to you.
Ni ni wemyo pertama muzong tu apa juga dah. Prophet Yona. Yona lakukan mereka apa juga. Airan orang tu naura ya bi. Shorty wedi bi wedi. Cijah esa shawnon ludoar. Tapi naung lata jaro mayaro. Prophet naung lata jaro. Bajau ni ni wemyo mereka ada italo. Asuri lumiu dia, ida lumiu dia, dokari sapir. Tahun pasal ni ni wemyo piamsa si me. Asuri lumiu dia, balum ne? Piamsa si me suragu. Ti prophet naung ne, piokai ne, trains gadi naung naga di jamshe par. Tahun naung naga di jangan jite kani, kani tahun ti ne cholai, ne cape tu yare. Nampak ni karo, piad ki ini guru. Naung naga di jangan jite takkan umpai tu yap. Nampak ni karo, ni ni wemyo piamsa me. Ay ni ni wemyo, hala. Yang tu dia cengkak dek, ay yang tu cengkak dek pun tuah cuma ni bi profit juga. Ay ni nampak macam mana? Hala, mihon tau tau, ni nampak macam ni apa? Biar cibi, yu jang jang pihat tuah men. Ay lo ni minum siu, tapi jau lah men. Profit naa hone, ay ni nampak macam tu, dia azgab jor. Cerunan untuk ramai mati dah ro, ni nampak macam tu, dia tu horas tu, jona beri dah. Tapi kalau jona biru ni ruang mewah tuah trains kahap jor itu apa tuh le? Nahu, nahu unjaro. Minum tahu dah ya tahu mana malu, mabji oro. Minum piasih mana? Tak ada lahan ibu mah. Time jauh kahina. Jona jaro bahawa biru le. Minum tahu dah ya bi, tahu mana mau biru le kahma. Terus tahu dah ya bi tahu mana kah lalu tuar. Di mana jaro tahu mana mau cai nama siro. Bawa ni ruang mewah. Dua jai culu mien culu ni. Jauh jauh nampi hari ni mana dah hariu. Lalu ni le kahma. Piaya si enjin, tayau ker es ragu, nahu naga dijama, adika pobiat harap. Cile, era nahu naga dijama. Tajam di sini, jadu nahu naga dijanggu senjenjen ha, menglab sebar. Tahun ini wemi mabalu be, kekiri dokari wemene, piyane kolone dua rore, tu si ni re ni ama piya, dahinwa tu poy balumne, kue kani me suragu, nahu naga dijama, dilu jinjon tare. Tahu taru piya di kau namui. Amu yang doa kah, yang lain pun mui kolong nado rogo, timat doa mui. Tahun tamu dia jadi hong hong mibi ro mui naubazi. Amu mui lain buat tabazi, mirip mirip. Tumye ya sini me, kuekani me. Biasa naga, mian doa belau suca suca. Payah ne doa re tu doa payah. Dahin lama tu pun, kuekame dahun naik dahun naga di cemat kisuh. Baran naik dale, dahin doa. Tapi ni jenuh tetamu ni te mat kisuh ne doa ni ye. Allah be aniari cara mana niya bazir, tapi Yesus ajaru ku kueka me dahin luan tu pun kueka ni me suragu, tigni nahu naga dija apa senjebu pshedro nafsu ni ne pshebiali dikup jawi ni kong cuci mari. Tapi aga dudia aga tore mana tu tua bi tu, shui tua syar. Atu cumpio ino tike bawe tu shui ini ku tua tuir. Lihat kan mahatu leh suci je tu suri ya lah tu tu juadari ubian kor, kopi tua tu kain lah juadari halai tu lah suri ya, elu tu leh ceng tu leh juadari leh tu leh ceng, ay suri nama lu ngan dia kan lapai bimana ya ji, hari ceng mabe suri ay pertama uzung tu leh tua ay lu mir, ha mir macam suri tu lah tu mian elau tu leh mian balum tu lah le, ay mana ceno mana tanda yang mesti ubah dulu mesti lo. Ha, macam ini tuan syali deh, ya orang tuan syabi ladu deh. Ha, macam jauh ni syam malay pihon lu madu rau deh. Tu mian ya rabe cina biro pioro me. Orang di jauh ni alih u pade kama. Saudu mah pade ka. Oh, loga mah senjen sih. Asen den sih ya ne. Tanda yang syam apa udu syam pihon lu mian. Oh, macam itu deh tuan cina tu biar deh. Tapi tuan sih deh lapai cina lah. Asen den sih deh tu sih mah. Tu yang lain dah ya, tapi syabu biar lah. Jika ni cedoh ni ko mohon ma, cenderut apa piaya kau kaji asyik, piaya kau jisi, piaya kita ni ko masa dia asyik bida, cakap dia ni satu kumiau dua salam piaya bida, naku masa jen cakap ni potong ada tau tu ngam miauji, piaya ni dah miauji, tahu piaya kau kama, tahu piaya dia masa, tapi kau asyik ni miauji bu ma biar sini. Kolombo membiasa ini. Kena luar o, pada usia bu biasa, tu mian suhi luar a, jara be tu mian yale, tu korang lalu makan sah. Tini jenar u payah o, aku bu membiasa. Payah ni tuan lah bu mami ni.
พระเจ้าอู้ไถ่ทาบ่มาย่อตัวเนี่ยพระเจ้าเมี่ยวจี้บ่มาเป็ดกั๊ดสิเนี่ยเอริอีหาดิมาเป็ดกั๊ดตัวนี้เตนโกด้ายลัวซะพ่อยทุกพระก็กลับมาဖြစ်တယ်จานาตัวยောက်ชิ้นสีดายพระกองจีไปပါซิ God bless you all ကျွန်တော်ဒီကနေ့ညခုနိုင်ခွဲမှာရှစ်နိုင်ခွဲအတွင်းမှာအဲကျွန်တော်ဦးနှောင်းသိန်းတော်ရဲ့ page မှာနှုတ်ကတော်ဝင်ခါမှာဖြစ်ပါတယ်အားလုံးဝင်ရောက်ကြည့်ရှုနိုင်ကြောင်းဖော်ပြလိုပါတယ်ကျွန်တော်နှစ်ဖန် မြန်မာစံတော်ချိန်ညနေ၄နာရီခွဲမှာကျွန်တော်ပြန်လည်တွေ့ဆုံပါမယ်။နောက်ပိုင်းကျရင်တော့ကျွန်တော်တို့ဟပ်ပကုတ်အနာဂတ်ကျမ်းကိုကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်။ဆုတောင်းကြပါစို့။ဘုရားသခင်ယေရှုတည်နဲ့ကျေးဇူးသူအားလုံးကောင်းချီးပေးပါတယ်။အသက်ကြီးသောသူများ၊တတ်လတ်သောသူများ၊လူငယ်များ၊ကလေးများအားလုံးကောင်းချီးပေးတယ်။မပြေလည်သောသူများပြေလည်ပါစေ။ဒုက္ခရောက်နေသောသူတွေလွတ်မြောက်ပါစေ။ယောဂါရှ
ยามาปีเย่ลุลัยยี่นี่พิบ่าอีทีนี้ตั้งปีเย่ลุลัยยี่นี่มางูช่วยปูช่วยนี่ดอตุรีเย่ลุลาต้องสูเร่อายากูกรอติจงพิบ่าเร่แต่ยามพิยาที่เห็นทานอปามะวามยาวพยาแต่เดินสกันเนี่ยกาวจีกูแต่ยาวสิบ่าทีนี้ชุดเพื่อมุนิชายอดเดสอนนิตบลีกาวจีปีบ่าเร่ตั้งเงาพงค์ขะขวัญเนี่ยปีมุนิมาดินเนปองกาลาเซมีกาวซาสิบ่า มุนิเชอาลงกังจีปีบาร์เลยเมื่อไหร่เนี่ยไปเลยเจ้าอยู่ตัวเยมูลเลยเนี่ยกว่าชุดเพื่อมันเลเลดูกูกังจีปีบาร์อีเมื่อไหร่เนี่ยไปเลยเจ้าตัวตุ้มยาเย่เองดาวได้มาช่วยว่าเจมส์เชสีบาร์ก็รอเลดดอดีอาลงกูสั่งเทียบมีเจ้าขมิโรตารอดัชโนวิดีโนต้องบาร์ดสุขยาทานอปามะพี่ว่าส่งเนี่ยเนี่ยกังจีดูดีจิสุขของอาจูนี่เรียดมาบริจาคเนี่ยแต่สั่งดูเองดูเองตามยามีมาปีเนี่ยกบาจีปอดูตะลักเอา เต็นุอาลุงปอดุตะลักเอากาลาเสมียกาวจีพยาบาทยาวดิชิจินิบาสิโดอามิเจสุติมาเรพยาธิเขนทานอปามะกวยกาเจเนยิงตะเชนตะยาวบาสิ